အားလုံးပဲပြန်လည်ကြိုဆိုပါရစေ Google Form အစင်းစင်းပြုလုပ်နည်းလေးအခုဆိုရင်17ခုထိ question type 17ခုပြီးသွားပါပြီအခုက advanced level ဖြစ်တဲ့ကျွန်တော်တို့ Google Form ကိုကျွန်တော် link ထုတ်တာတို့ question ကို auto ပေါ့နော်အမှတ်ပေးတဲ့စနစ်တွေအမှတ်ချစ်တာတို့เนาะပြီးလို့ရှိရင်တခြားသောအပိုင်းလေးတွေကိုထပ်မံမျှဝေပေးသွားမှာဖြစ်ပါတယ် okay ကျွန်တော်နည်းနည်းလေးကြည့်လိုက်ကြရအောင်เนาะ okay ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ခုနတုန်းကတော့ပေါ့နော်ဒါ form တစ်ခုကိုပြီးသွားပြီဆိုလို့ရှိရင်ဒီမှာ submit another response ဆိုတာလေနောက်မှာ your response has been reload เนาะ recorded ဆိုတဲ့စာဒီဒါသူ auto ပါနေတာဒါတွေအကုန်လုံးကိုကျွန်တော်တို့ဘယ်လိုတွေ edit လုပ်လို့ရတယ်ကိုပေါ်စီခြင်းတဲ့စာတွေပေါ်လို့ရလားအဲလို response ကိုလည်းသူတစ်ခါမကတစ်ခါပဲပေးစေချင်တာလားဥပမာဒါဆိုကျွန်တော်ကနောက်တစ်ခေါက်ကျွန်တော် response ထပ်လုပ်မယ်ဆိုထပ်ဖြည့်လို့ရပါတယ်เนาะတကယ်လို့ကိုကចောင်းသားတွေကိုတစ်ခါပဲပေးဖြည့်စေခြင်းနဲ့မေးခွန်းကိုတစ်ခါပဲဖြည့်ရမယ်ဒါမျိုးဟာတွေဆိုရင်ကျွန်တော်တစ်ခါပဲဖြည့်လို့ရအောင်ပိတ်ထားဖို့လိုတယ်ပေါ့เนาะ okay အဲ့တော့ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ကြည့်အောင်ပေါ့เนาะကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဟောဒီမှာဒီ setting ပေါ့เนาะဒါ setting ကိုကျွန်တော်ကြည့်မယ်setting ကိုကြည့်ပြီးပါနဲ့ user တွေဝင်လာတာနဲ့ collect email address သူတို့ email ပါမဖြစ်မနေပါမှရမယ်ဆိုရင်တော့ collect email address ကိုသုံးပါမယ်เนาะပြီးလို့ရှိရင် limit to run response ကခုနပြောလို့ပေါ့တစ်ချိန်ပဲပေးဖြည့်စေခြင်းနဲ့ဆိုရင်ကျွန်တော်ဒါကို limit ကိုအမှန်ချစ်ပေးဖို့လိုပါတယ်เนาะပြီးတော့ responder can edit after submit submit လုပ်ပြီးပြန်ပြီးတော့ edit လုပ်စေချင်တာဥပမာကျွန်တော်စာမိုးဝဲဖြည့်တဲ့လူဆိုရင်တော့ edit ပေးမလုပ်ဘူးပေါ့เนาะ marketing concept နဲ့ marketing ရည်ရွယ်ချက်နဲ့ကျွန်တော်တို့ကဒီလုပ်တယ်ဆိုရင်တော့ form လုပ်ထားရဲဆိုတော့ edit ပေးလုပ်လိုက်တယ်ဘာလို့လဲဆိုတော့တို့မှားဝိုင်းပြန်ဖြည့်လို့ရအောင်ပေါ့နော်။စာမိုးပွဲကြတော့မှားဝိုင်းပြန်ဖြည့်လို့မရအောင်ဒါကို one limit ပေါ့နော်။အဲ့တော့ C summary check and test response ကိုလည်းကျွန်တော်ထည့်ပေးလို့ရတယ်။ Okay ပြီးလို့ရှိရင်ကြတော့ကျွန်တော်ဒီမှာ presentation ပိုင်းလေးမှာပေါ့နော် show progress bar ပေါ့နော် show progress bar ဆိုတော့သူဘယ်နှခုပြီးသွားပြီလဲပေါ့နော်။တို့မေးခွန်းတွေကိုအစင်လိုက်မဟုတ်ဘဲနဲ့ shuffle ထုတ်ချင်လာရတယ်။ဒီမှာဆိုရင်တင်ဖြည့်ဆိုမှုအောင်မြင်ပါဒီပေါ့နော်။တင်ဖြည့်ဆိုမှုအောင်မြင်ပါသူဖြည့်ဆိုမှုအတွက်เนาะအဖြေများเนาะအဖြေများလက်ခံရရှိပါသည်ပါတယ်ဗောနော်အောင်စင်းများကိုအောင်စင်းများကိုเนาะထားပါတော့30ရက်နေ့မှာကြော်ညာပေးမယ်ဗောနော်30ရက်နေ့ကြော်ညာပေးမှာဖြစ်ပါတယ်ပေးမှာဖြစ်ပါတယ်ဒါမျိုးလေးကျွန်တော်ရေးလိုက်လေရတယ်ပြီးရင်ဒီမေးခွန်းတွေကိုကျွန်တော်ကအဖြေပေါ့နော်ကျွန်တော်တို့ကလုပ်ချင်တယ်ပေါ့နော်စာမိုးဝဲလိုမျိုးအဖြေပါစီချင်တယ်ဒီကောင်ဖြေလိုက်တာမှန်လားမှားလားလူစစ်စရာမလိုပဲနဲ့အရန်မိုက်တယ်နော်လူစစ်စရာမလိုပဲနဲ့ကျွန်တော်တို့ဒီ quiz ကိုနှိပ်လိုက်ပြီးဒါ online ပြီဆိုနေရပါတယ်အဲ့တော့ immediately after submission တော့သူတို့လွှင့်လိုက်တာနဲ့ကျွန်တော်တို့ကသူ့ကိုအဖြေတန်းပို့တာပေါ့နော်ဒါကတော့ later after manual review တဲ့ email collection ကို on ထားပြီးတော့မှသူက manual review ဆိုတော့သူတို့ကိုကျွန်တော်တို့က email နဲ့ပို့ပေးတာပေါ့နော်ဒီလိုပုံစံလေးရဒါတွေကတော့သူ auto တိုင်းပဲထားတာကောင်းတယ်အဲ့ဒါဆိုရင်တော့ကျွန်တော်တန်းပြီးတော့ဒါကိုပဲဥပမာဒါကိုပဲကျွန်တော် online မယ်ဆိုလဲရတယ်ဒါကိုစိတ်ထားလိုက်ပြီးဟေ့ဆိုတာ ਨੇ user တွေတို့ဖြည့်ပြီးတာ ਨੇ တို့အဖြေမှန်ချင်းမမှန်ချင်းကိုကျွန်တော်ဘယ်လိုလုပ်ရလဲဆိုတာလေးပြပေးပါမယ်ဥပမာဆိုကြပါစို့ကျွန်တော်တို့ကသင်အလိုချင်ဆုံးအိမ်လေးကိုနေထားပဲထားပါနော်ဒီကောင်လေးပဲကျွန်တော်ပြပေးမယ်နော်200တွဲပေးပါဆိုတဲ့ကောင်ပဲအမှတ်ဘယ်လိုပေးလဲကျွန်တော်ပြပေးမယ်နော် okay အဲ့အောက်မှာ answer key ဆိုတာရှိတွေ့လားသူကဒီကောင်ဒီခုနကတော့ကျွန်တော်တို့ quiz ဆိုတဲ့ကောင် on နားမှာပေါ့နော်ဒီ quiz ကိုဒီလို on နားမှာအဲ့ဒီ answer key ကထည့်လို့ရပါနော် okay ဒါဆိုရင်ခုနကျွန်တော်ပြောတယ်ဒီကောင်လေး200တွဲပေးပါ answer key ကိုကျွန်တော်ဒီမှာ add answer key ကိုထည့်လိုက်မယ်ပြီးတာနဲ့ချမ်းလီဝေးရမိအင်ကြီးပေါ့နော်ဒီကောကျွန်တော်တို့ကဘယ်နှမှတ်ပေးခြင်းလဲ multiple choice မှာနော်သူ့အတွက်ကျွန်တော်တို့ကဥမာအဖြေမှန်တစ်မှတ်ပေးမယ်sorry တစ်မှတ်ပေးမယ်သူ့အတွက်လည်းတစ်မှတ်ပေးမယ်သူ့အတွက်လည်းတစ်မှတ်ပေးမယ်သူ့အတွက်လည်းတစ်မှတ်ပေးမယ် done ပေါ့နော်ပြီးတော့မှသူ့ရဲ့အဖြေမှန်ရဘယ်ဟာလဲချမ်းလီဝေးရမိအင်ကြီးအနှွေးတယ်ဒါအမှန်ပေါ့နော်ခီးသွားလင်ဆောင်အောင်မှာ luggage အသက်ကြီးလင်တောက်ရမည်ဆေးပေါ့နော်ကျွန်တော်တို့ဒီမှာ aura မင်းကြီးနော်လုပ်ငန်းစိတ်ရန်ငွေပေါ့နော်ဥပမာအဲ့တော့ဒါကိုပဲကျွန်တော်နမူနာလုပ်လိုက်တာကျန်တာတွေအားလုံးကိုလည်းကျွန်တော်အဖြေသွားထည့်ခြင်းနဲ့ဆိုရင်တော့ဒီထဲမှာကျွန်တော်ထည့်လို့ရတယ်ဒီမှာ
point value ပေါ့နော်ဒီ point value ဒီအခုကျွန်တော်က4ခုနော်4မှတ်ပေါ့မေကွန်း4ခုဖြစ်တဲ့အတွက်ဒီအကုန်လုံးကိုကျွန်တော်4မှတ်ပေးတာကိုကမိမိကတစ်ခုကို25မှတ်ပေးချင်တာဒါတော့မိမိတဘောပေါ့နော်25မှတ်ပေးချင်တာဒါတော့ကျွန်တော်နမူနာအနေနဲ့ပြတာပေါ့နော်ကြိုက်တယ်လို့ပေးပါဒါတော့ကျွန်တော်အနေနဲ့ဒီလိုပဲပေးလိုက်တယ်ပေါ့နော် okay done ဆိုကျွန်တော်နှိပ်လိုက်ဟုတ်ပြီဒါဆိုရင် user တယောက်ကကျွန်တော်တို့ဒီမေးခွန်းလေးကိုပေါ့နော်သူဖြည့်ပြီးပြီဆိုတာ ਨੇ သူ့ရဲ့အမှတ်ကိုသူတွေ့ရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ကဒီမှာpreview ကျွန်တော်ကြည့်မယ်ပေါ့နော်ကြည့်မယ်ကျွန်တော်ခုနလိုပဲစမ်းဖြည့်ကြည့်မယ်ပေါ့နော် email address နော် email address ဆိုရင်တော့ကျွန်တော်ဒီမှာပြောရကျော်စင်လက်ခုန email ယူမယ်လို့ပြောတာလို့ဒါပေါ်လာတာပေါ့နော်81$h okay gmail.com ပေါ့နော်နာမည်တွေပါကျွန်တော်ဒီမှာအတီမရေးတော့ဘူးเนาะအဲ့တော့ channel ဝေးရမည်နေတယ်เนาะဒီမှာတွေ့လားခုနကတော့ကျွန်တော်တို့ဒီမှာပေါ့နော်ဟိုမေကွန်းအဖြေပါတာဖြစ်တဲ့အတွက်သူကအပေါ်ဆုံးကိုသူတက်သွားတာပေါ့နော်ပြီးရင် key ဆောင်သွားမှာ luggage အတက်ကြီးလင်တောက်ရမည်စေအော်မင်းကြီးလုပ်ငန်းတော်စေရန်ဝင်เนาะ okay ပြီးရင် channel တွေကတော့ဒါအမှတ်ပေးတာမဟုတ်တဲ့အတွက်သူကဒီမှာအခုနကောင် auto အပေါ်ဆုံးကိုတက်လာတာပေါ့နော်တင်ဒီမှာကျွန်တော်တို့ဒီမှာတစ်ခုကိုရွေးတယ်ခုနအတိုင်းပဲဒီမှာဆို2ခုလောက်ရွေးလို့ရတယ်ဒီမှာဆိုရင်တော့တစ်ခုမကပါ channel ဝေးရမည်အင်ကြီးလက်ရှိရနှွေးတယ်เนาะပြောရင်ဒါတွေကအဖြေမှန်မှာသူ့အနေနဲ့ကကျွန်တော်အမှတ်ပေးမှာမဟုတ်ဘူးခုနတစ်ခုပဲသူကအမှတ်ပေးမှာပေါ့နော်ဒီမှာအချိန်ဆိုရင်လည်းကျွန်တော်တို့က5เนาะ5 minute ပေါ့နော်upload ကိုလည်းကျွန်တော်ဒီထဲကနေပြီးတော့ file လေးတစ်ခုကြုံတာပဲတင်လိုက်မှာเนาะ okay upload ကျွန်တော်ဒီကနေဆိုဒါကျွန်တော်တို့ file လေးကိုသူ upload လုပ်သွားမှာဖြစ်တယ် okay ပြီးတာနဲ့ date ကတော့ခုနအတိုင်းပေါ့เนาะကျွန်တော်တို့3ရက်နေ့ဆို3လပိုင်း44ထားပါတော့ဒါမပြင်းတော့ဘူးကျွန်တော် submit နှိပ်လိုက်မယ်မကြည့်အောင်သူအဖြေဘယ်လိုပြပေးလဲမတွေ့လားခုနစာမှာဒါပြောင်းလိုက်တာသင်ဖြည့်ဆိုမှုအတွက်တဲ့เนาะလက်ခံရရှိပါတယ်အောင်စင်းများကို30ရက်ကျင်မှာ view score တဲ့တွေ့လားအဲ့တော့အဖြေကိုကျွန်တော်ချက်ချင်းတွေ့သိခြင်းတယ်ဆိုရင်တော့ကျွန်တော်တို့ကဒီကောင်ကို view score ကိုကျွန်တော်နှိပ်လိုက်တာဖြစ်ပါတယ်နှိပ်လိုက်တာ ਨੇ 100မှာ100ကျွန်တော်ရတယ်ဆိုရင်အမှတ်အဖြေထွက်လာတာဖြစ်ပါတယ်เนาะဒီမှာအဖြေမှန်တွေကိုသူကအဖြေမှန်တွေလဲသူပြန်ပြပေးတယ်ပေါ့เนาะမဟုတ်ရင်တော့သူအဖြေမှားတာတွေကိုသူပြသပေးမှာဖြစ်ပါတယ်okay အဲ့တော့ကျွန်တော်ဒီဗီဒီယိုလေးထဲမှာတော့အမှတ်ချက်တဲ့နည်းနဲ့เนาะကျွန်တော်တို့ဟိုစာတွေကိုဘယ်လိုမျိုး response လုပ်ရမလဲဆိုတော့သိရှိသွားတာဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးတွေမှာကျွန်တော်ဒီ file ကိုပေါ့เนาะ file ကိုအခြားအသုံးဝင်တဲ့နည်းလေးတွေထပ်မံပြသပေးသွားမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အဆင်ပြေကြပါစေ